नमो। သုံးပိုင်းကတော့ပြီးသွားပြီ။အဲ့ဒီသူကမေးတတ်တာကဒီသမုတ်စည်းပိုင်းနဲ့သွားမေးတတ်တယ်သမုတ်စည်းပိုင်းသမုတ်စည်းဟိုသမုတ်စည်းပိုင်းမှာအာဟုဒလသင်္ဃာတို့မေတ္တကသင်္ဃာတို့ဒါကတော့မဆောင်ဘူး။အာဟုဒလသင်္ဃာလည်းပဲဆိုကြပါစို့မနေ့ကကာမေသနာဆိုကြပါစို့ကာမေသနာဆိုရင်အရာကောက်ရင်လောဘကိုအရာကောက်တော့။အဲ၎င်းကိုအာဟုဒရတင်ကသုံးဆွဲမှာအာဟုဒရတင်ကဖြင့်ဝေဖန်ခဲ့ပါခြင်းရနိုင်တဲ့နာမည်ဝေဖန်ခဲ့ပါခြင်းဒါလောဘခြင်းကာမတဝဘဝတဝဆိုတာဒီအဲကာမိတနာခြင်းကာမတဝရမို့ကာမောကကာမယောကကာမိသနာနိဝရဏဆိုတဲ့နာမည်ဒီနောက်လောဘကိလေသာဆိုတဲ့အဲ့လိုလေးကိုတက်ပြီးရမို့အဲဗောဓိဘဂိယတင်ကမှာသူရှိတိုင်းကတော့လည်းပဲကောက်ထားတယ်ညံကောက်တယ်ဆိုရင်ရနိုင်တဲ့ဗောဓိပက္ခရာတွေပါတယ်မတတိကောက်တယ်ဆိုရင်တတိပဋ္ဌာန်ရမယ်သမာတတိရမယ်စသဖြင့်ဟိုတတိဘူရမယ်တတိန္ဒရီရမယ်ဒီလိုရနိုင်တဲ့နာမည်ဗောဓိပက္ခရာသင်္ဃာအဖြစ်ဝေဖန်ခဲ့ပါအဲ့ဒီနေရာလည်းပဲပါဠိရရင်ရဒီမှာထွက်လာတဲ့စကားကလောကီယေဘိယထာယောဂံသဗ္ဗိတုတိပိုတိယံဆိုတဲ့ဟာအဲ့ဒီအပိုင်းနဲ့ပတ်သက်ပြီးအမေးလေးရှိတယ်ဘာမှလည်းမဟုတ်ဘဲနဲ့သင်္ချာမြရေးခဲ့ပါသင်္ချာမြရေးခဲ့ပါမဘာတိမောက္ခတံဝရသီလအာဇီဝပါရိသုတိသီလအဲသီလ၄မျိုးအရာကောက်ရတဲ့အခန်းမဘာတိမောက္ခိသတံဝရောဆိုကြသို့အဲပါရိမောကိသတံဝရောအရာကောက်ပြီး၎င်းနဲ့၎င်း၌ရှင်နိုင်သောဗောဓိပက္ခိယတရားတို့ကိုသင်္ချာမြရည်တွေ့သင်္ချာမြရေးခဲ့ပါလို့ဒီလိုမေးလို့ရှိတယ်ဗောဓိပက္ခိယ39ပါးရှိတာပေါ့အဲ39ပါးပါရိမောကိသတံဝရောတရားကိုကောက်ရင်ပါရိမောကတံဝရသီလဆိုတာဝိရတိပါပဲ၎င်းနဲ့ရှင်သောဗောဓိပက္ခယသင်္ဃာတို့ကိုဗောဓိပက္ခယတရားတို့ကိုသင်္ချာမြရေးခဲ့ပါဒီလိုမေးလို့ရတယ်။နောက်အာဇီဝပရိသုတ်တိသီလစသဖြင့်သူသီလ၄ပါးတောင်မှပါရိမောဂသံဝရသီလပစ္စယဣန္ဒြိယသံဝရသီလပစ္စယသဏိသီတာအာဇီဝပရိသုတ်တိသီလပစ္စယသဏိသီတာသီလသီလ၄ပါးရှိတယ်။အဲဒီသီလ၄ပါးအရာကောက်ရတဲ့နေရာတောင်တစ်ခုနဲ့တစ်ခုကမတူတော့ဘူးပါတိမောက္ခနဲ့အာဇီဝပါရိသုတ်တိသီလမှာတည်တည်သာသူဗောဓိပက္ခရာတရား33ပါရနိုင်ကဲအဲ့ဒါလေးဆောင်းဖို့ရေးလိုက်သမုဒ္ဒိပိုင်းနဲ့မကြမ်းကြမ်းမေးတယ်လေလောကီယေဘိယထာယောဂံသာဝိသုတ်တိပိုတိယံဆိုပြီးဟောနဲ့ရေးထားဖို့အဲဗလာစာရဲနဲ့ဒီတစ်ခုနဲ့ရေးထားလိုက်ပြီးမှဟိုတနေ့အဲ့ဒီပါရေးလိုက်ပါအသီလပါအသီလပါတိမောကသံဝရသီလအာဇီဝပါရိသုတ်သီလတေယောကောက်ရင်မာကုသို၈ပါးကောက်ပါဦးမာကုသို့ဝိရတိပြဌာန်းနဲ့မာကုသို့၈ပါးကိုကောက်ပါအဲ့ဒီမှာပထမအဆုံးဒုတိယအဆုံးတတိယအဆုံးဆိုအဆုံး၄ဆုံး၄ဆုံးမာကုသို့မှာလည်းပဲ၄ဆုံးရှိတယ်အဲ့ဒါပအာသီလပဒွာယပအာသီလပဒွာယကျင်ကြပဋ္ဌံတစ်တိမ်တံကျင်ကြပဋ္ဌံသာသတိပဋ္ဌံဆိုတာတစ်တိမ်တံဘောဓိပက္ခိယတရား39ပါးဒါသတိပဋ္ဌံ4ပါး
သမဝရဏ၄ပါးအဋ္ဌိပ၄ပါးဣန္ဒြေ၅ပါးဘူ၅ပါးဘူဇင်၇ပါးမဂ္ဂင်၈ပါးပေါင်၃၈ပါးအဲဒီမှာပထမပအာသီလဆိုတာပအာသီလလေးပအာမဟုတ်ပအာသီလပအာဘာတိမောကသမဝရအာအာဇီဝဘာတိသုံးသီလအဲဒီသီလနှမျိုးရဲ့ပထမတော့ရပထမအဆုံးဆိုတာမာကုတုပထမအဆုံးပါရီမောကသံဝရသီလအာဇီဝပါရီသုတ်တိသီလအဲ့ဒီနှမျိုးအရာကောင်းရင်မာကုသို၈ပါးပဲဒါဝိရတိပဲဝိရတိကမာကုသို၈ပါးမှရှင်းအဲ့တော့မာကုသို၈ပါးကောင်းရပြီဆိုတော့အဲ့ဒီမှာပထမအဆုံးမာကုသို၏ပထမအဆုံးမာကုသောမနာတသာဝညာတံတယုတ်အသင်္ခာရိကသသင်္ခာရိကဒါပထမအဆုံးအဲ့ဒီပထမအဆုံးမှာဆိုရင်ဘောရိဘခိယတရားဘလောက်များရနိုင်တယ်လဲရှင်းနိုင်တယ်လဲတစ်သိမ့်သာ33ပါးရှင်းနိုင်တယ်ဘာတော့ဆိုတော့ကျင်ကြပဋ္ဌံတတိပဋ္ဌံ၄ပါးကိုကျင်ဘာလို့လို့တော့ဆိုတော့တတိပဋ္ဌံဆိုတာကကာယ ानु ဘဒနာတတိပဋ္ဌံစတဲ့ဟာတွေကသမထဝိပဒနာအာထုတ်တဲ့အခါကျမှရတယ်မကာယ ानु ဘဒနာတတိပဋ္ဌံဖြင့်သမထဝိပဒနာနှမျိုးရတယ်အကျံနဲ့ဝေဒနာနုပဒနာစိတ္တနုပဒနာဓမ္မနုပဒနာဝိပဒနာအာထုတဲ့အချိန်မှာရတယ်အခုကသီလပိုင်းဆိုင်ရာဖြစ်နေတဲ့အတွက်တတိပဋ္ဌံမရဘူးလို့မှအဲရောကျင်ကြပဋ္ဌံတတိယဘောရပြက39ပါးတဲ့က4ပါးကျင်လိုက်တော့33ပါးကျန်တယ်ဒါပထမဆုံးနောက်ဒုတိယဆုံးဆိုတာကသောမနာတသာကုညာနာဝိပယအသင်္ခာရိကမေတံသတင်္ခာရိကသောမနာတဉာဏတံပြုအတ္တခါရိကနဲ့တတ္တခါရိကဒုတိယအဆုံးဉာဏဝိအရာဟုဒုတိယအဆုံးဆိုတာဟုတ်အဲကြောင့်သွားမယ်ဒုတိယတော့ဉာဏ်၅ဝကျင်ကြပဋ္ဌံနှစ်ရှစ်ကျမ်ဒုတိယတော့ဟိုဘောဓိသက္ခာတတ္တင်သာဟုသင်္ချာတည်းလောကီ၌၆တေသုတိယင်းရှိတယ်ဆိုဆောင်းဖို့တော့ရှိတယ်အဲ့ဒါကမရှင်းလို့မဟုတ်ဒုတိယတော့ဉာဏ်၅ဝကျင်ကြပဋ္ဌံနှစ်ရှစ်ကျမ်းဒုတိယတော့ဉာဏ်၅ဝကျင်ကြပဋ္ဌံနှစ်ရှစ်ကျမ်းဒုတိယတော့အဲ့ဒီပါရိမောကသံဝရတိအာဇီဝပါရိသုတ်တိသီလမာကုသို့ဖြစ်တဲ့ကံမှာဒုတိယအဆုံးကြတော့ဒုတိယဆုံးဆိုတာဉာဏဝိပယုတ်ဘို့သူကဉာဏဝိပယုတ်အတ္တခါရိကသတ္တခါရိကဆိုဉာဏ်၅ဝဒီဘောရိဘေကိယသင်္ခါရထဲမှာဉာဏ်ကိုရတဲ့ဝိမာန်သိတိပပဉ္စိန္ဒရီပညာဘူဓမ္မဝိဇ္ဇာတန်ဖို့ဝိသင်တမ္မာဒိဋ္ဌိဘောရိဘေကိယထဲမှာဉာဏ်၅မျိုးရတယ်အဋ္ဌိပ၄ပါးထဲကဝိမာန်သိတိပတာဉာဏ်ပဲနောက်ဣန္ဒရီထဲကပဉ္စိန္ဒရီဉာဏ်ပဲပညာဘူနောက်ဘုဇင်ထဲကဓမ္မဝိဇ္ဇာတန်ဖို့ဝိသင်ဒါပညာပဲနောက်မဂ္ဂင်7ပါးတဲ့ကသမာဓိတိပညာအဲ့ဒီ5မျိုးကြီးအဲ့ဒီ5မျိုးရဲ့ကျင်ကြပဋ္ဌံတော့တတိပဋ္ဌံ4ပါးရဲ့ပေါင်းလိုက်တော့5ရဲ့4ရဲ့6ပါးကျင်မှာမလား6ပါးကျင်တယ်20ဘောဓိပက္ခရ39ပါးတဲ့က6ပါးလုံးလိုက်တဲ့က28ကျင်မှာအဲ့ဒါဒုတိယဆုံးမှာဆိုရင်28ပါးပဲရနိုင်တယ်ဆိုတော့သူကသင်္ချာမြပါတိမောက္ခေကသာတံဝရော၌ပါတိမောက္ခေသာတံဝရောရအရာကောက်ပြရည်၎င်းစိတ်၌ရှင်နိုင်၎င်းတရား၌ရနိုင်သောရှင်နိုင်သောဘောဓိပက္ခရာတရားတို့ကိုရေးခဲ့ပါဆင်အဲ့ဒါပထမဆုံးမှာခုနသတိပဋ္ဌာန်ရှင်33ပါးရမယ်ဒုတိယဆုံးမှာအခုသူမှာကြတော့ဉာဏဝိပယုတ်ဖြစ်နေတဲ့အတွက်ဉာဏ်နဲ့ဆိုင်ရာဖြစ်တဲ့ဝူမန်သိတိပတတိသမင်းငိန်းတရေပညာဘူဓမ္မဝိဇ္ဇာတန်ဖို့ဆင်တာမာဒိဋ္ဌိဆိုတဲ့ပညာဉာဏ်5မျိုးရဲ့ဉာဏ်5ဉာဏ်တရားကိုကောင်းရတဲ့5မျိုးရဲ့သတိပဋ္ဌာန်သမထဝိပဿနာအထုတ်တဲ့အချိန်မှာဖြစ်တဲ့သတိပဋ္ဌာန်လေးမျိုးရဲ့ကျင်လိုက်ကိုပါကျင်28ကျင်28ပါရမယ်ဟိုတတိယကျတော့ဆိုတတိဒွာယံပိပဋ္ဌံကျင်ယံဗတ်တိန်တံတတိယဒွာယံကျတော့သူကသောမနဥပ္ပခာသာဆိုညာနာတံပယုတ်အတ္တခါရိကသတ္တခါရိကကိုတတိယအဆုံးတတိယဒွာယတတိယအဆုံးလို့ခေါ်တာအဲ့ဒီတတိယတတိဒွာယံပိပဋ္ဌံပိကပိတိပဋ္ဌံကပဋ္ဌံသတိပဋ္ဌံ
ကျင်ယံဗတ်တိန်တံတတိယဆုံးမှာကျတော့ဥပ္ပခသာကိုဖြစ်နေတဲ့အတွက်သူကပီတိကိုကျင်းရမယ်ပီတိတံဖို့ဆံကိုကျင်းရမယ်ဒါအဲ့တော့ပဋ္ဌံသတိပဋ္ဌာန်ကတော့ဒါသီလပိုင်းဆိုင်ရာဖြစ်နေတဲ့သမထဝိပဿနာအထုချိန်မှသာဖြစ်တဲ့သတိပဋ္ဌာန်၄ပါးကိုနှုတ်ပလိုက်၅ပါးနှုတ်လိုက်တော့ဗတ်တိန်တံ၃၈နေရာနေလို့၅ပါးနှုတ်လိုက်တော့၃၀နဲ့နှစ်ပါးကျန်နေတယ်။ တတိယအပြီးပဋ္ဌာန်ကျင်ယံဗတ်တိန်တံနောက်သတုဋ္ဌမံပညာထံကျင်ယံသဝိကျံသတုဋ္ဌမံအဲသတုဋ္ဌမံသတုဋ္ဌအစုံကဥပ္ပခသာကိုညာနာဝိပယုတ်ဖြစ်နေတယ်ဥပ္ပခသာကိုဖြစ်တဲ့ပီတိကိုကျင်ရမယ်တော့ပီညာနာဝိပယုတ်ဖြစ်တဲ့ဉာဏ်ကျင်ရမယ် ထံထံသာသတိပဋ္ဌာန်သတုဋ္ဌမံပညာထံကျင်ယံသဝိကျံကျင်ယံသဝိတံပေါ့နော်ကျင်ယံသဝိကျံလည်းရပါတယ်သတုဋ္ဌဆိုမှာပီတိတမုဇဉ်ကျင်ကျင်ရမယ်တပါးရှိပါဉာဏ်ဉာဏ်က၅မျိုးဉာဏ်နဲ့ဆိုင်တဲ့ 9မျိုးကျင်းရမယ်6ပါးရှိပါပြီ။နောက်သတိပဋ္ဌာန်4ပါးပေါင်း10ပါးကျင်တယ်။အဲ့တော့ဘယ်လောက်ကျင်မလဲ?တဝီကျင်တတဝိတနှစ်ဆယ်နဲ့ခုနှစ်ပါးပဲကျင်တယ်။ဒါအဲ့လိုအစုံနဲ့ပြောတာပေါ့နော်။အစုံနဲ့မဟုတ်ဘဲနဲ့ပါဠိမောခေစာတံဟောရောအရာအရာကောင်းပြန်၎င်း၌ရနိုင်သောဘောဓိပက္ခယ၎င်း၌ရှင်နိုင်သောရနိုင်သောဘောဓိပက္ခယ တရားတို့ကိုသင်္ချာများရေးခဲ့ပါစဉ်တိတိန်သဖြင့်ရအများဆုံးကိုရေးလိုက်ရအောင်အဲတခုချင်းအစုံချင်းစုံရင်းကျင်တော့ခုနတိုင်းပထမအစုံတိုင်းသတိပဋ္ဌာန်ချင်းတိတိန်သ30နဲ့3ဒုတိယအစုံတိုင်းဒီညာက43ဝိမာသိတိတတိယအစုံနဲ့27ပေါ့ဒါပဲနှစ်ရှစ်ကျန်တယ်27ဟိုဘာရင်းညာရင်းလျှောက်ရေးကြမလို့သင်္ချာများရေးခဲ့ပါစဉ်ဘာချင်းဘာချင်းဆိုတာရေးမနေနဲ့ ပထမဆုံးအဲ30နဲ့3ပါးဒုတိယဆုံးနဲ့27ပါတတိယဆုံးနဲ့32ပါသုတရဆုံးနဲ့တတဝိတ္တ29ခုနှစ်ပါအဲ့လိုရေးအဲ့ဒါဘာမှမဟုတ်ဘဲနဲ့အမှတ်ယူတာတို့ထုတ်တဲ့ပုဂ္ဂိုလ်တွေကဒီဘိဝန္တတွေဆိုတော့သူကဒါဝရနည်းနည်းကြည်တယ်သူကဒါကရောဂီပြေတာရောဂါသံသရိပုတ္တိယဆိုတဲ့ဂါထာမနိတာရမေစုကအခြေတဝန်းဖွင့်ထားတယ်တရား သာမဏေနာမျက်နာလောက်နမျက်နာကြိုကြတော့ဖွင့်ထားတယ်အဲ့ဒါကိုခုဒါဆောင်းဖို့နဲ့ချုပ်လိုက်တော့ဘာမှမရှိဖြစ်သွားဘူး။နောက်အိမ်ပစ္စယ၄စုံကြကျင်ကြဝိရတိဟောအဲ့ဒီသီလနှစ်ပါးပြီးသွားပြီ။ပါပါအာပြီးသွားပြီ။ပါတိမောက္ခနဲ့အာဇီဝပရိသုတ်ပြီးသွားပြီ။ဟောအိန္ဒြေယတံဝရနဲ့ပစ္စယတံနိတိတအတွက်သွားရအောင်။ အိမ်ပစ္စယ၄စုံကြကျင်ကြဝိရတိနံအိမ်ဒါအေရိယတံဝရပစ္စယပစ္စယတံအိမ်ပစ္စယ၄စုံကြကျင်ကြဝိရတိနံတိန်တပစ္စဝီနှစ်ကိုမြီတလီနှစ်လေးမှန်အိမ်ပစ္စယ၄စုံကြကျင်ကြဝိရတိနံ တိန်သပင်စဝီနှစ်ကိုမြီတလီနှစ်လေးမှန်တိန်သပင်စဝီနှစ်ကိုမြီတလီနှစ်လေးမှန်ဘောဓိပက္ခသင်္ချာမြထုတ်ကြမြတ်သီလံဒါအိမ်ပစ္စယအိန္ဒြေယတံဝရနဲ့ပစ္စယတံနေသီတသီလ၄စုံကြတော့ဘာထူးလာတော့ဝိရတိတော့ကျင့်ပေးရမယ်ဆိုတော့ ပါအဒီလပါရဝကျင်ကြပဋ္ဌာန်တိဋ္ဌိံတံတိဋ္ဌိံတံတွေကဘာကျင်းလိုက်မလို့ဆိုရင်ဝိရတိမဂ္ဂနဲ့မှာရှိတယ်မလားဝိရတိရာကောင်းရတယ်တမဝါစာတမကမ္မဒတမအာဇီဝအဲ့ဒီ၃ပါးကိုကျင်းတယ်အဲ့တော့ပထမဆုံးမှာဘယ်လောက်ဖြစ်လို့ဆိုရင်တိန်တာအဲ့ဒီပါအဒီလပါရဝကျင်ကြပဋ္ဌာန်တိဋ္ဌိံတံတွေကတိဋ္ဌိံတံတွေက၃ပါးနှုတ်လိုက်ထပ်ပြီးဘယ်လောက်ကျမလဲ ၃၀နောက်ဒုတိယအတွက်ညာ၅ပါးကျင်ကြပဋ္ဌာန်နှစ်ရှစ်27ကသုံးပါးနှုတ်လိုက်ဘယ်လောက်ကျမလဲ29ပစ္စဝီလို့ခေါ်တယ်နောက်နှစ်ကိုမြည်စရာအဲ့ဒီတတိယအတွက်တတိယအတွက်ပြီးပဋ္ဌာန်ကျင်ယံဗတ္တိံတံအဲ့ဒီဗတ္တိံတံတွေက၃ပါးနှုတ်လိုက်တော့29
ဆရာကျမ်းစတုထမှာပညာတန်ရှင်ရသဝိကံအဲ့ဒီ29ပါးအဲ့ဒါ29ပါးကဒီအထူးကြီးဝိရတိ3ပါးလို့လိုက်တဲ့ခါကျတော့24လေးပါးကျမ်းအဲ့ဒါပြောတာဒါအိန္ဒိယတန်ဝရသီလာတော့အလွန်တွေ့များပါတယ်ဟောပစ္စယတန်နေသီလာကတော့အတိဒေါနစာရိနံပါညာအဲ့လောက်ပဲတွေ့ရပါတယ်ဒီဓမ္မဝရတို့ကတော့ဟိုမှာတော့တွေ့ရတာပေါ့လေအငုတ္တရောတွေ့တာပါတယ် အဲ့ဒါဝိရတိနဲ့ပတ်သက်လောကီယေပိယထာယောကနဲ့အေကာမနဲ့ပတ်သက်ပြီးကာမကုသိုလ်နဲ့ပတ်သက်မကုသိုလ်နဲ့ပတ်သက်ပြီးမှတ်သားစရာမေးခွန်းနေတယ်။သင်္ချာစဉ်သင်္ချာပဲရေးလို့တိတ်တိမ်သာ၃၀နဲ့၃၃၃ပဲရေးလိုက်တာအမကရရနေပြီ။ဘာဒီဘာဒီကျင်းတယ်ဘာလို့လုပ်ဆရာမလို့။အဲဒီခုလိုရှိတယ်မရနိုင်သောဝိရတိတို့ဘာဒီမောကတံဝရသီလနိုင်မရနိုင်သောဟောရိပ္ပခိယသင်္ကားတို့ရေးခဲ့ဘောရိပ္ပခ
တော့ဘာရီမရနိုင်ဘူးတတိပဋ္ဌာန်ရဲ့အဲဉာဏ်ကြီးတဲ့ဖြစ်နိုင်တဲ့ဝီရိယမသတိပတ်စသည်တွေမရဘူးစသည်တွေရေးနောက်အိန္ဒိယသံဝရသီလတို့ကြတော့အဲဒီပထမဆုံးပါစဉ်ခုနကပြောခဲ့တဲ့တတိပဋ္ဌာန်အပြင်ဝိရတိပေါင်း၅ပါးမရနိုင်ဘူးဒီလိုသွားအဲအိမ်ပင်စရာ၄စုံကြကြတော့ရှိခါနဲ့နည်းနည်းလေးတော့ဝိရတိကျင့်ပေးရမယ်။ရှိခါသင်္ချာတွေမှာပဲသုံးပါးသုံးပါးနှုတ်သွင်းပထမဆုံးခေါင်းကတိတိန်တန်နဲ့မှသုံးပါးနှုတ်နှိရှိကျန်နဲ့မှသုံးပါးနှုတ်ဗတ်တိန်တန်နဲ့မှသုံးပါးနှုတ်တဝီကျန်နဲ့မှတတဝီတပါပဲ။အဲဒီ29ပါးထဲမှာသုံးပါးနှုတ်သွင်းရင်ဒါအိန္ဒိယနဲ့ပိစယသန္တိတိတ္တဒုသအလွယ်တကူသိနိုင်တယ်။ဒါကကာမကုသိုလ်အတွက်ပြီးသွားပြီ။အိုမေဘကုသိုလ်တို့ကတရားရှိသေးတယ်။ငါကုသူကုသိုလ်ပါ။အဲ့ဒါနောက်မှနောက်နေ့မှပြောအောင်ဆရာ။ပဒသညုံတော်။မနေ့ကကာမေတနာမှာဒီဣတိဘုဒ္ဓဘာတို့မှာတော့ဟောလိုလို့တဲ့ကာမေတနာမှာကာမနံဣတနာကာမရုရှာမိခြင်းလို့ဆိုထားတယ်။အဲ့ဒါလေးတဲ့တဏှိမှလည်းပါလားကာမေတနာတဏှိဆိုတာကတော့အဲ့ဒါပူကောင်းတော့ပေါ့ကာမနံဧတနာကာမသင်္ခါတဧတနာတခါတည်းနှမျိုးမှလည်းကာမနံဧတနာကာမသင်္ခါတဧတနာကာမသင်္ခါတဝါဧတနာလို့ကာမနံဧတနာဒါကာမသင်္ခါတဝါဧတနာကာမေတနာလို့အဲ့ဒါတော့အထက်ကရာထဲမှာဆိုရဲတက်ရင်တိုင်းလားဒါမနေ့ကဆိုတဲ့ဒီကမာသလားမာပါဘူးရတယ်ကွာကာမိဧတနာကာမိတနာလည်းရတယ်ကာမနာဧတနာကာမိတနာအဲ့ဒါရတော့ကာမသင်္ခါရဆိုတော့ဟိုလိမ်ဖို့မတူသင်္ခါရကူပါပဲဒီကာမနဲ့နောက်ကဧတနာကအရချင်းတူတယ်တူပေမဲ့လို့ကာမကပုံလိမ်ဧတနာကအဋ္ဌိလိမ်ဖြစ်နေတယ်ဒါကြောင့်သူသင်္ခါရလေးကူပြတာတကယ်တော့ကာမောသဘောဧတနာသာရိကမေတနာပါပဲအဲ့ဒီကာမောဧဝံဧတနာလည်းရတယ်။ရာအရာကောက်တာတော့ဘလိုပဲဖြစ်ဖြစ်ပါပဲ။လောဘကိုပဲသွားကောက်ရတာပဲ။ဘဝိတနာပဟိနာကြတော့ဘဝဧတနာဘဝရာကကာမဘဝရူပဘဝဧတနာရှာမိခြင်းအရာကောကတော့တူတူပဲလောဘကြီးပဲကောက်တာအဲပိဏာမှာတော့အနာဂါမိမဲ့ဖြစ်သွားပြီပေါ့အဲရဟတ္တမဲ့ဖြစ်သွားတာပေါ့နော်ဒီပိဏာဟောဒီခုနကာမေတနာပိဏာတို့ကတော့ဒါကအနာဂါမိမဲ့ကိုသွားကောက်ရတာဘဝေဒနာပိဏာပိဏာမှာတရားကြတော့အရဟတ္တမဲ့ကိုသွားကောက်တယ်အဲ့ဒါလေးတော့သတိထားပေါ့နော်ရူပရာဂနဲ့အရူပရာဂကိုပယ်တာဟုတ်သွားအနာဂါမိမဲ့ကြရမှာပြင်နိုင်သေးပါတော့ဗဝေဒနာပိဏာမှာဗဝေဒနာပိဏာဗဝေဒနာပိဏာကတော့ဟောပဲရမယ်တစ်မျိုးပဲရတယ်ဘဝတ္တဧဒနာဗဝေဒနာတစ်မျိုးပဲရတယ်ဘဝနာလည်းသွားမလို့လိုက်အဲ့ဒါဘဝတ္တဧဒနာဗဝေဒနာတစ်မျိုးလည်းပဲရဇမစရိယတနာတော့ဇမစရိယအဲ့ဒါနှမျိုးကောက်ရတယ်မေဃဗိမာစရိယကိုရ
ရှာမီးလိုတဲ့ဆန္ဒကိုပဲသွားကောက်တယ်ဒီမှာဒီမှာသရီသနာဒီမှာသရီနှမျိုးကောက်ရမယ်ဒီမှာသရီသနာကဒီမှာသရီရနေမှာဒိဋ္ဌိတွေသတ်မှတ်ထားတဲ့မိစ္ဆာယူရှိတဲ့ပုဂ္ဂိုလ်တွေသတ်မှတ်ထားတဲ့ဒီမှာသရီရနဲ့တကယ်ကိုဒီမှာသရီရဆိုပြီးဒီမှာသရီရနှမျိုးမိစ္ဆာယူရှိတဲ့သမုဋ္ဌာန်တဲ့သမုဋ္ဌာန်တဲ့ခွေးကျင်ကျင်နာတို့အဲ့ဒီအကျင့်မျိုးတွေကိုဇမသရိယလို့ယူရင်တစ်မျိုးတကယ်ကိုမက္ခဗြဟ္မသရိယယူရင်ကတစ်မျိုးအဲဗြဟ္မသရိယေသနာပฏิပတ်တာဆိုရင်တော့ဇမသရိယေသနာကရှာမိမှုဆန္ဒပฏิပတ်တာကချုပ်ငိမ့်တယ်ပါတော့ဆိုအရာကောင်းရင်အရာဓမ္မအဲ့အရာတွေသွားမယ်မြမသရိယေသနာအယမဟာကုသိုလ်ရှိဆန္ဒဒီပရိပတ်တာအယပရိပတ်တာ၌ပရိပတ်တာ၌ကရိုင်းပါအယကရိုင်းပါအယပရိပတ်တာ၌ကရိုင်းပါအယအရတမေအာပကတူသူအထာထာတွေမှာဒိဋ္ဌိတမတ္တဗိမသရိယတဧဒနာလို့ခွန်းနိုင်ရှိသည်နာအရတမေဖြင့်ချုပ်ငိမ့်ပြီလို့ပြောတာ။နောက်တဏီသွားမယ်ဗိမသရိယေသနာယတဏီဗိမသရိယေသနာယမိဒိဋ္ဌိဗျာဒီမိစ္ဆာယူရှိသည်တွေသမုတ်ထားတဲ့အကျင့်မြတ်လို့သမုတ်ထားတဲ့အကျင့်မြတ်အဲ့ဒါခုနကပြောရဲခွေးကျင်ခွေးကျင်ညံနေငွားကျင်ငွားကျင်ပြီးညံနေတာတွေပေါ့နော်ခွေးလိုနေတာအိတ်ဒါစားတာတွေအဲ့ဒီကျင့်နေဒါဒိဋ္ဌိပဲဒိဋ္ဌိပိပဒတာ၌ခရိုင်ပါယသောတာပတိမေအဲ့ဒါမိစ္ဆာဒိဋ္ဌိကသောတာပတိမေကြမှာချုပ်တော့သောတာပတိပฏิပါဒတာ၌ခရိုင်ပါယသောတာပတိမေအာပကတုဝဲအာဘဝေဒနာတို့ဘာလို့ဝိကျူရမခင်ဘဝအေဒနာမခင်ပါတော့ဟောဘဝကသူကကာမဘဝနဲ့ဥပမတိဘဝအဲ့ဒီနေမျိုးတဲ့ဒီနေရာမှာတော့ကာမဘဝပါပဲတော့ကာမဘဝတော့ဘဝဒီနိဗ္ဗာန်တည်းဒီဘဝကာမဘဝနဲ့ဘဝတဘောနိဗ္ဗာန်တည်းဘဝလို့အဲဘဝေဒနာမှာဆိုကျင်တဲ့အတိုင်းဆိုကာမဘဝတော့ဘဝတိနိဗ္ဗာန်တည်းတည်းဘဝကာမဘဝကြောင့်ဖြစ်တဲ့ကာမဘဝကာမဘဝတော့ဘဝတိနိဗ္ဗာန်တည်းတည်းဘဝတဏီကာမဘဝေနဘဝေတဘောနိဗ္ဗာန်တည်းတဘောဒီဘဝလို့ဆိုကာမဘဝဖြစ်เสียတော့ဥပပတိဘဝအကျိုးတရားအရာကောင်းရင်ပါတော့ဆိုရူပဝိပ္ပယအရူပဝိပ္ပယ်ရဲ့နော်ကမ္မဇယုတ်ပေါ့နော်ကမ္မဇကလ3စီး9စီး4စီး4စီးပါကမ္မဇကလ4စီးအဲ့ဘဝရရကောင်းလို့ရှင်လေသူကရူပဘဝနဲ့အရူပဘဝကိုကောင်းပေါ့ရူပဘဝရကရူပဝိပ္ပယ်နဲ့ကမ္မဇ4စီးအရူပဘဝအရူပဝိပ္ပယ်ဆိုတော့ဒီအလုံးပေါင်းခေါ်လိုက်ရင်ဘဝအေဒနာမှာဘဝရကရူပဝိပ္ပယ်အရူပဝိပ္ပယ်ကမ္မဇကလ၄စီးဒါကတော့နှစ်ပုဒ်ကိုသွားလဲရပါတော့ဟိုဘဝေဒနာမှာဘဝနဲ့အေဒနာကာမေဒနာမှာလဲကာမနဲ့အေဒနာပြန်ရင်ကတော့ကာမယဒီကာမနာအေဒနာဆိုတဲ့နိယာကတော့အာယုအာရမဏိကနဲ့သွားပေါ့အဲကာမဟုတော့အေဒနာကာမလို့ဆိုရတဲ့အေဒနာကာမနဲ့အေဒနာအရာတူအရာတူတယ်အဲအဲ့ဒါဆိုရင်တော့ကာမရလည်းပဲကိလေသာကာမဖြစ်တဲ့လောဘပဲ။ဒေသနာရလည်းပဲလောဘပဲ။အဲအဲ့လိုဆိုရင်တော့အရာတူနေတယ်။သာသာတနည်းနဲ့သွားရင်သွား။ဒါမှမဟုတ်ရင်လည်းပဲအနန္တရနည်းနဲ့သွားရင်သွား။ဒီနည်းပဲသွားလို့ရမှာ။ဘဝေဒနာမှာကျတော့ဘဝတစ်မျိုးပဲရမှာသူကျတော့ဘဝရခုနပြောရတဲ့ဟာကိုကောက်။ကောက်ပြီးမှအေဒနာရှာမိတတ်တယ်လောဘဆိုတော့အာယုံမှာပဲသွား။အာယုံအာရမိကနဲ့သွားမှာရတာကျတော့ဘဝရာခုနရူပဝိပ္ပယအရူပဝိပ္ပယကတ္တတယုတ်ဒါအေဒနာကရှာအဲ့ဒါကိုအာရုံပြီးရှာမိတဲ့လောဘ
ဟာဒေဂရဝိဇ္ဇမရှိတဲ့လောဘပေါ့အဲလောဘဆိုတော့အာယုအာရမိကဇမသရိယအေဒနာအဲဇမသရိယနဲ့အေဒနာကိုမလည်းတိုင်းပဲဇမသရိယမက္ခဇမသရိယအေဒနာစန္ဒဆိုတော့အာယုအာရမိကဇမသရိယရာဒိဋ္ဌိတိချင်းဒိဋ္ဌိတိရဲ့အယူဆဖြစ်တဲ့အကျင့်အဲ့ဧဒနာကဒိဋ္ဌိအာယုအာရမိကပဲသွားမှာ။အဲပฏิပန္နတာတို့ပိဏာတို့နဲ့သွားရင်တော့ကာမေဒနာနဲ့ပိဏာသွားတယ်လို့ပဲ။ကာမေဒနာနဲ့ပဲဒါပိဏာပင်အပ်တာလည်းသူပဲဆိုတော့သာသာတဏီနဲ့သွား။သို့မဟုတ်ကာမနန္ဒရာနီးနဲ့သွား။အရာတူနေမှာတော့အဲ့ဒီနဲ့မျိုးပဲရမှာ။နောက်ဆုံးဇမသရိယပရိဇမသရိယပရိသိယေဒနာမနေ့တိုင်းပဲ။ပရမနီးကတော့သန္တာကိုကောက်။အဲပฏิပန္နတာရာတံပြုတရားကိုကောက်။သာသာတသမောင်ရေဒီမသရိယေဒနာကရှင်းရှင်းသောမှရှိတဲ့သံတောင်းကိုကောင်းပရိပသတ္တရာနောက်နောက်ပထမဆုံးမှရှိဒုတိယသောသတိမှရှိတဲ့သံတောင်းကိုကောင်းဒီမသရိယေဒနာရဒိဋ္ဌိရှင်းရှင်းသောမှရှိတဲ့ဒိဋ္ဌိကိုကောင်းပရိပသတ္တရာနောက်နောက်သောမှရှိတဲ့ဒိဋ္ဌိကိုကောင်းလိုက်ရင်ဒါအနန္တရာဒီမသရိယေဒနာရကဒိဋ္ဌိကိုကောင်းပရိပသတ္တရာကသံပြုတရားကိုကောင်းရင်သာသာတကယ်တည်းနဲ့ကောင်းရဇဘိခွေအနာဝိလတင်ကောင်ဣဒဘိခွေကာမဇာကာမတင်ကဘူပိနောမထူတော့ဘူးနော်ပတ္တတခရဒါလည်းပဲသံဃာဣဒဘိခွေဘေကုဒုက္ခသစ္စဘာနာဒုက္ခသစ္စဘာနာပုပ်ဘေဝသောမနာသောမနာအထင်ကမအာဒုက္ခမဒုက္ခဒါရရတဲ့ပရာဇိကံနဲ့မပါပရာဇိကံတိုင်းပဲပရာဇိကံတာမပြောမရှိမပြောတော့မရှိပါတော့ပရာဇိကံပြောမှာပန္တတကာယသင်္ခါရပန္တတကာယသင်္ခါရလေးရောနည်းနည်းပြောပတ္တံဗီတိပတ္တတောပတ္တံဗီတိပတ္တတောငိမ့်သင်္ခရိယေတိသင်္ခါရောပတ္တံဗီတိပတ္တတောပါရှိတဲ့တံဗုဒ္ဓနော်ဒီအမတ်တမေဆိုရင်ဓာတ်ပစ္စည်းလေးနဲ့ခွဲရတာဘလို့တမျိုးတို့ဖြစ်နေပါရှိတဲ့တန်ဘူတာပဲဓာတ်ပစ္စည်းနဲ့ပတ္တံပိတိပတ္တတော်သင်္ခရိယတိတိသင်္ခါရောကာယနာသင်္ခါရောကာယသင်္ခါရောကာယနာကရဇကာယသင်္ခါရပြုစီရင်အပ်တဲ့ထွက်တဲ့ဝင်တဲ့ထွက်တဲ့အတ္တတပတ္တတာလို့ဆိုရတဲ့စေတသဝါယောဓာတ်ကိုကောင်းကာယနာသင်္ခါရောကာယသင်္ခါရောသေရဇဝါယောဓာတ်ကောင်းနော်အတ္တတပ္ပတ္တတောဆိုတော့သေဇဝါယောဓာတ်ကာယနာသင်္ခါရောတဏိကာယတသင်္ခါရောကာယသင်္ခါရောသောတာယသင်္ခါရအရာအရာကောင်းရင်ပါလို့ရှင်ခုနပြောတဲ့သေရဇဝါအတ္တတပ္ပတ္တတလို့ဆိုတဲ့သေရဇဝါယောဓာတ်ဒီကာယသင်္ခါရအတ္တတပ္ပတ္တထွက်လိမ့်ဝင်လीလို့ဆိုရတယ်ကာယသင်္ခါရမရတဲ့နေရာပုံသူရနေတာပုံကာမကာယတယ်ပုံအပြင်ကာမပုံပဲရနိုင်အဲ့ဒါလေးတော့မှတ်လိုက်အဲဒီအတ္တပတ္တံသရတဲ့ပုံစံပုံကာမကာယသင်္ခါရပုံကာမကာယသင်္ခါရကာယသင်္ခါရကာမပုံပဲရတယ်ပုံကာမကာယသင်္ခါရသံပဒုတိတတိယမှာသံပဒုတိတတိယမှာဇာနေနဲ့ပြောရင်ပထမဇာဒုတိယဇာတတိယဇာမှာပဲရတယ်ကာမစိတ်ထဲကတော့စိတ်တွေးပင်စကျင်ချကာမဘုံကာမကာယသင်္ခါရံသံပဒုတိတတိယမှာစိတ်တွေးပင်စကျင်ချကာမ44ပုတ်ရေးဘလဝံဘလဝအာတန်နဲ့ပုပ်ကိုယ်ကြီးမှာရနိုင်တယ်ပုပ်ရေးပုပ်ကိုပုပ်ကပုပ်ကိုပြောတာလေ44ပုပ်ရေးဘလဝပုပ်ကိုယ်အနေနဲ့တော့မှဒါအာပြင်းထန်တဲ့အာရှိနေတဲ့ခိုင်မှာလာရတယ်အာပြတ်သွားရင်ဒါအတ္တပတ္တတာမရပြောင်းဒီပုပ်ကိုယ်တော့44ပုပ်ရေးဘလဝဟောဘုံကာမကာယသင်္ခါရကာယသင်္ခါရလို့ဆိုရဲထွတ်ထွတ်ဝင်တဲ့စိရိသဝါယောတ္တဟာတဲ့ကာမဘုံမှာပဲဖြစ်တယ်ဇံအနေနဲ့မဲခုတ်တရားပြန်ဇံပဒုတိတတိယဇ
प्रथम द्वितीय तृतीय औसान तो बा मावे या नहीं ने ना काम से थे मा छिन नहीं या नहीं ने सा सेई द्वे बेसा छिन छा काम देसा में देसे जिन 44 मावे या नहीं ने 44 चाओ में छिन नहीं ने ती ए तू ये त्रि था बो नो हो अदत्त पत्त त ये काय ने खारा अया अदत्त पत्त ठो ठो वन दे ये तमौठन को ती जा सा ये के बा सो ये प्रथम जान तृतीय जान तृतीय जान द्विवेदा में से जिन ने काम से 44 प्रथम जान तृतीय जान तृतीय जान मैं को ठिया मैं को लोगो डरा रे ऐ पा प्रथम जान तृतीय जान तृतीय जान अरे भैया नाउ काय देखा ना मैं फिर बुक पूरी चीज़ दे अरे आरो नाउ नहीं मार नो अच्छे बे मिसियो बारी और वाला ही में कठी तो होता है कठी तो समय ना तो शिन ने तुरिया भाई बताओ में इधर आओ तो एकु अधिक में ये तो थोड़ा सीमियां दें दो त्यार रुड़ो ना थोड़ा सीमियां दें दो त्यार रुड़ो ना ทุฏฐเวติเมนเตนโตเตยาดุโรนายทุฏฐเวติเมนเตนโตเตยาดุโรนายกัตถีกัตถีโหกัตถนะตีโลวิกัตถนะตีโลวิวัตตังกัตตวะกัตถีตีโลโซเรอติเลนวาจวาเปียวโสตะเปียวโสเลชีติอติอเลนวาจวาเปียวโสเลชีติวิกัตถีอะระทุฏฐเพนดาลิเวบอ ကာလိဘုံမှာထိုးသဖြင့်ဝါကြပြောဆိုလေးရှိပြီဟုတ်ဒီဟမ်မနောကတိကဝါကြပြောဆိုတာဝိကတိကထိုးသဖြင့်ဝါကြပြောတာလူရင်းကအဲ့ဒါပါပဲဘယ်လိုဝါကြပြောဆိုတာလဲဆိုတော့ပေါ်ပေါ်နေပြီကြောလိုက်ဟုတ်ကဲ့သာမင်းလားသုံးရှစ်သုံးတတိယပိုင်းမှာဒီကရတံခေါ်အယမာယသမအယအယသမအရှင်ဒီဒီကရတံရှိသွားသောမြင်ပါလို့ခန္ဓာကာရီတိလေသူတိလာတို့၌ခန္ဓာကာရီ จูอ๋องจุเลยสิขันธกาลิจูอ๋องจุเลยสิไสดาจ้ะတော့ป่องอ๋องบ่เนาะตะบละจ้ะတော့ตะบละบ่เนาะตะบละตวะตะตัวอละติสิเนี่ยตัวตะบละตะบละเนี่ยฝันตะบละบ่ตวะตะบละปะตะบละกาลิจ้าอ๋องอาจารย์จ้าเพียงน้อจ้องน้อจ้าปงแล้วกามาตะกาลิจ้าอ๋องอเปี่ยวเสร็จเพียงนะ နာတန္တရာကာရီဆွေးမြောင်ပြုလိမ့်မရှိနာတန္တရာဝတိအမြဲမပြတိလအသက်ကိုမွေးမြူလိမ့်မရှိအမြဲမပြတိလအသက်ကိုမွေးမြူလိမ့်မရှိတမင်းနာ 34 ဒီတိုင်းအာဟုသောသာယကောတေကျင်းလျောက်သာယကံတေကျင်းလျောက်ဧဝံဝရိယကိမေတော်ညတာတာမမိစေညတာကျင်းတေသိဒနိနာတေသိတေအိဝသက်မှာဒနိနာဥစ္စာဖြင့်ဒနာကရဏီယဥစ္စာဖြင့်ပြုပဲကိစ္စသည်အတ္တရှိယံဒနာကရဏီယဥစ္စာဖြင့်ပြုပဲကိစ္စသည်အတ္တရှိယံတဒါထေရတဒါထုကနိုင်မံငါ့ကိုရာစီယဒနာဥစ္စာကိုရာစီယသည် တောင်းလို့တတ္တံမိတနံဣတိတို့ပြောသောကိမိကိသိတွေကတုံးတို့ကံဒီလိုတနာကရေဥစ္စာပြုရတယ်သမုတ်တိဝကိသတမုတ်တံပန္နိဖြစ်လာသောဇာယခောဇာယကံဧဝံဝရိယအထောမေတာမတနိနဒီမိတနံဤသောဧဝံဝရိယတိနာဤတာမဣဒအီယနခဏဒုခဏဤသူဣတိတို့ပြောသောတတ္တနထိုးရခဏတို့နာတိကိစေယမယယသောဧဝံဝရိယအလိကံမတာမဩဝဇ္ဇတာမမိစေမံငါ့ကိုအလိကံမံငါ့ကို နာငါ့ကိုအလိကံမှားတော့လွဲမှားတော့စကားကိုဝါစပြောဆိုခဲ့ပြီးတာမမိစေမံငါ့ကိုတုတ်စကံချီးသောစကားဝါစဣတိတော်ဝရိယတောသူဧဝံဝရိယကိတာမမိစေအဟံဃာဒီတန်တဲ့အလိကံနာဝါစပြောဆိုခဲ့တုတ်စကံလွဲမှားချီးသောနာဝါစပြောဆိုခဲ့တာမမိစေတဏှာဤသို့သောအိဒအိနိယခဏဤဒုပါဟုလို့ဣတိတော်ပြောသောသူတတ္တရာပိထိုနေရာကဏ္ဍောနာတိကိစေယ
နောက်အပိစ္ဆဆိုပြီးဣဒံသောဧဝံဝရိယနာန္တမတန်တမအလိကဝဇ္ဇတုစရမဝဇ္ဇအပိစ္ဆအဟမေဝငါသီတာလည်းဩမာဒံပါပုနေဩမာဒံယုစုချင်းသောပါပုနေရောက်ပြီးစေသောစိတ်ဝိပရိယယံဖောက်ပြန်ခြင်းသို့ပါပုနေရောက်ပြီးဤသို့ပြောဆိုရ၏။သာမျက်နာ38အဓိမာနီနှစ်ပိုင်းပြောင်းပါအဓိမာနီခေါ်ခေါ်အယမာယသမအယအဲ့ဘက်မှာဤရှင်သည်အဓိမာနီကိုတရားသူကိုရအပ်ပြီးမှထင်ခြင်းရှိသည်တရားသူရအပြူမှတ်တင်ခြင်းရှိသည်တရားသူရအပြူမှတ်တင်ခြင်းရှိသည်အဓိမာနသစ္စာတရားသူရအပြူမှတ်တင်ခြင်းကိုအမှန်အပြင်ပြောဆိုလေးရှိသည်တရားသူရအပြူမှတ်တင်ခြင်းကိုအမှန်အပြင်ပြောဆိုလေးပြောဆိုသည်ကြော်လိုက်တော့နတ်ပြရတော့389တတရာခောဘဂဝါကာလံကတံပြောပြသည်ယေဘိကုယံအာရဘအကြောင်းဝေကုယံတို့ကိုဝေကုကျော်လိုက်မယ်ဣဒါဘိကဝေဘိကုအတိကရဏီကောအတိကရုံကိုပြုတတ်သည်အတိကရဏီကောအတိကရုံကိုပြုလုပ်တတ်သည်ပြုတတ်သည်အတိကရဏီကောအတိကရုံကိုပြုတတ်သည်အတိကရဏသမရတအတိကရုံကိုငြင်းစေတတ်သောတရား၏အတိကရုံကိုငြင်းစေတတ်သောတရား၏အဓိကရဏသမထတာအဓိကရုံကိုငြိမ့်စေတတ်သောတရား၏ဝဏဘာဒီကုံကိုပြောလို့ရှိနာဟောတိသိခွေဉာဏ်ပြီအကျဉ်းကြောင်းကြောင်းလေးဉာဏ်ပြီအကျဉ်းကြောင်းကြောင်းလေးဘေကူအဓိကရဏောအဓိကရဏသမထနာဝဏဘာဒီအယံပြီဓမ္မောဤကြောင်းတရားသည်လေးရောင်အယမိတံမို့ဤကြောင်းတရားခြင်းသည်နဗိယတာယရှင်ဝင်မို့သည်ဖြစ်ကြောင်းကနာသရုကအလေးပြုရပြုရအလေးမပြုရသည်ဖြစ်ကြောင်းနာဘာဝနာမချိမှန်းသည်နာဘာဝနာယမချိမှန်းခြင်းကဒါနာသမညယနာဤဒီဘာဝယသံဝတ္တိပြောလိုက်တော့အမျက်နာ390အောက်ကရင်နဲ့ပိုင်မြောက်ဧဝရုပသဘေဘေကုဏအိဉ္စာပိဧဝံအိစေယအဟောဝတ္တမန္တရမသာရိတက္ကရိယုံကရုံကရိယုံမာနိယုံပုဇိယံအထခောနံတိုက်မသာရိနာသေဝသက်ကရဏကရုံကရဏမာနပုဇိယံတံခိတဟိတုအဲ့ဒါလေးတထာဟိတဘိက္ခုဝိညုကိတာတန်ထိုထိုယုတိမှုကိုကောင်းဆောင်ယုတိတမှုကောင်းဆောင်ပြုစုခြင်းဟောယုတိတမှုကောင်းဆောင်ယုတိတမှုကောင်းစွာမပြုခြင်းစသည်သည်တန်ခိတတံတန်သူယိုသည်သူကောင်းစွာမပြုခြင်းမပြုစုခြင်းစသည်သည်ကိတာဟိတုပေအကြောင်းကြောင့်ဤတထာဟိတတထာဟိအတ္တဟိအကျဉ်းကြောင့်ဝေညူပညာရှိကုန်သောတိုင်မှာတရင်သုံးပါအတ္တထိုရိုင်းပါပကိအာဟုတရီတံမိတေတံမိအဘိနေမပေအသိသိတော်သမုဒ္ဒတာဘုသူသမုဒ္ဒပတ္တိကောင်းစွာမြင်ကုန်၏တထာထိုးကြောင့်ဒီပေါ့တထာဟိသမှာတထာထိုးကြောင့်ဒီဟိုတထာထိုးကြောင့်လို့ဆိုရရတယ်တထာထိုးကြောင့်ဒီတေတံဘိဝေအတ္တခလုံကတ္တမြင်အတ္တခလုံမြင်ရင်မြင်ခြင်းမြင်ခြင်းမြင်ရင်မြင်ခြင်းဧဝံဧသာဥပ္ပစီယဟောဝတ္တမံမရုဒ္ဒာအာဇာနိယဌာနိအာဇာနိနေရ၌တပိယောထာဂုံမူကဟောဝတ္တဩကောင်းလင်စွာအာဇာနိယဘောဓနာအာဇာနိတို့၏သာဝတိဘောဇေယံအာဇာနိယပြိပိကအာဇာနိတို့အာဇာနိယပြိမိဇနင်စအာဇာနိမြင်းကိုပုတ်တိုက်ဆုံနေပေးပုံမျိုးကိုလီအာဇာနိမြင်းကိုပုတ်တိုက်ဆုံနေပေးပုံမျိုးကိုလီနာပရိမိသေယမဆုတ်တိုက်မပို့နေကုန်ရာသာခောနံမလုတ်တာနာဇီဝအာဇာနဲ့တပင်ပြီးနာဇာအာဇာဘောဓနာဘောဓတိနာဇာအာဇာနိယပရိမိသေပရိမိသေတန်ခိတတုတရာဟိတဘိကဝေဝေယူမလုတ်တာဝေယူပြမလုတ်တာတာဏိတာထေယနိအတ္တထုမြင်ချမ်းမြင်ဟိတာဏိတာထေယနိအဲတာဏိတာထေယနိ
ထိုဆင်းလဲသည့်အဖြစ်တို့၎င်းဟိုတာဏိထိုသောတော်လို့ပြန်ထိုသောကုံတော်လို့လဲတာဏိတာတရားဤထိုဆင်းလဲသည့်အဖြစ်တို့တထတ္တဘာဝါသာတိယံဤထိုဆင်းလဲသည့်အဖြစ်တို့၎င်းတာဏိကုတ္တယာဤဟုကောက်ချစ်ဒါလေးပဲကြောင်းတော့တာဏိဇိမယာဤမဖြောက်မှဒါဝင်ကြီးရည်တာဏိဝင်ငယ်ကောက်ကွေးကောက်ကွေးသည်ဖြစ်တော်လောကောအပိဏံပဲမပဲအသေးသေးကိုသမှုပတ္တန်ဒီကျော်လိုက်တော့အကောသက36 393 393ရောသောဘေကုဘေကုဘေကုအကောသကပြိပါဒကောအရိယဘဝရိတိုက်မစာရိနံအထာဌာနမေတံဘေကုရောအဝကသောယံသောရတနာကတဏ္ဏပြဒနာပျက်စီးခြင်းတို့ရဲ့အညတဏ္ဏပြဒနာအတိကိစီယတန်ထိုးသောရောက်ခြင်းဌာနတန်သောကြောင့်အဝကသောတန်သောခွင့်ဒီကရမေတံတဏ္ဏနာရိကတံမရပြီးတော့တရားသူကိုနာရိကိစီမရအတိကတံရပြီးတော့တရားသူကပြရည်ဒီဆိုးရုံဤတတ္တမတ္တနာဝောရံယံဒီအဲ့ဒါလေးပဲတတ္တမအတ္တအတ္တထိုယံဤအတ္တထိုယံဤတတ္တမသူတော်ကောင်းသိသိက္ခာ3တရားသိက္ခာ3တရားသာသနာ့ဥဒ္ဓတော်ကောင်းတရားတို့ဒီသိက္ခာ3ပါးဆိုတဲ့သာသနာ့ရောက်တယ်သိက္ခာ3တရားသာသနာ့ဥဒ္ဓတော်ကောင်းတရားတို့ဒီသိက္ခာ3တရားသူတို့သာသနာ့ဥဒ္ဓတော်ကောင်းတရားတို့ဒီနဟောရံယတိမဖြူပင်ကိုသရဏိတုသူတော်တရားတို့လားအဓိပ္ပာယ်ဤကိုယာဒီမထင်ရင်ရှိပြီဟုတ်ဒီနာဝိတော်မောပြမစာရိသရတိယန္တံတံကိရဉ္ဏောသောအပတေဝံအာသတိယောဤကရောသာလံရောဂတံကံသာဥဒတိဥမ္မာဒသိတ္တခေပံပါဝုဏတိသံမူလောကလံကရောတိကာယတံသာကျော်လိုက်တော့နော်ဒါအရိဝဝရံထိုက်တဲ့ပုဂ္ဂိုလ်ကြီးရနိုင်တဲ့ဟာ